ฮาเลลูยาอาลองจงจายาโกเวนาก็เลยจงจาไปแล้วฮาเลลูยาคาริตก็เต็มกูฉิดเนาะเนาะเจ้าเองเนี่ยจงจาป่ะฮาเลลูยาฮาเลลูยาทีนี้เราคาริตก็พยายามเปลี่ยนตาจองทีนี้เราดีเราส่งสิยาจะไปฮาเลลูยาก็พยายามสิเราอารมณ์เล็กๆตัวชีวันใจ ทุกอย่างสิ่งนั้นมาแล้วก็บ้าสุดๆตายบ่มีว่าสิฮาเลลูยาที่เกิดในที่เราใช้กองจิตเป็นแบบพยาชนะมาทูชีมานะที่เรามาที่เราโครเซ่รีไวเวอร์โครเซ่ชิบูยันพยาชนะรู้สอที่เรามากินเส้นอะไรเสียมีนั่นนี่ตู้สิ่งที่เต็มตู้บิสิเซเต็มเอาออกมาเลยทูเจสุเต็มเนี่ยที่เนี่ยลายออกมาวันนี้ตาตุ้มยาวสีได้ออกมาเลยทูเจสุเต็มเนี่ยพยาชนะกองจิตไปว่าสิ ฮาเลลูยาที่กรณีนี้มาจนเราคุณอาบุญเราชีวันตัวตัวไปที่กรณีนี้จนเราอารมณ์ตัวตัวข้างอายุกุญแจจนเราเวชเชลาร์เจนจิตเราเตียหอยาจันทันจิตชาวเงงามชิบาร์เตียหอยาจันทันจิตชาวเงงามาตีนี้ที่อาทิตย์ชาวเราที่อาบุ สิ่งนั้นเราจะไม่อาศัยแต่ที่สิ่งนั้นเช่นเราฮาเลลูยาฮาเลลูยาที่นี้พยายามที่ชาวเราพยายามสิ่งนั้นเราจะไม่อาศัยแต่ที่สิ่งนั้นเช่นเราพยายามที่จะเราสิ่งนั้นเราจะไม่เช่นเช่นฮาเลลูยาพยายามที่จะเราที่เราทำอาจจะไม่ใช่อาบุพยายามที่จะชีวันเราทำอะไรอาจจะไม่ใช่อา อาจจะไม่ใช่เองอาญาในพิจารณ์ก็ชีมาบุชีพบุพยาธิอโลชีบาลีจนเอาชีมาเสียบิดาสมกับเตียหัวตัวเองบ้านนี้ดูเลยสิโรจนเราดูเนื้อเรื่องว่าดีดมาเชียนเจียงไว้ตัวคุชีอะไรมาจนเอาชีมาเชียนสูเรียนเจียงได้ถูกกันจนเรา เช่นรูมิโอเรมาบ่เนาะแต่แกนามีจีสโซลอบชิดเลยเล่งต้องบ่าวนุ่มชิดเลยตู้นั่งมาจันโอ้เช่นพอเลยตู้อายาไปยาสูบีเด็กมาจันโอ้โคโรอันลาสิกะยันจ่าพอเลยที่กันเลยเสียบิดาสุ่มก็อายาไปยาเตียหอบิดจันโอ้เล็กชิดพอเลยสิ่งเราประกอบ เสียบิดาซุ่มก็จะนอนตีเลยโรงแก่เลยเป็นปองต้องเสียแล้วก็เช็ดไปคนนั้นเสียเส้นสิบยอดเลยอันนี้เป็นปองโรงแก่เลยเป็นปองต้องเสียเท่ากูอยากชิดเสร็จปองเจมส์ก็เลี้ยงกูดูขนาดขนาดลาบไปอันนี้มาเลี้ยงยูลาเลยทำมาฟลัมสโตมาผมครูเซย์ลูกยูโรนี่อะไรเตียหอยอันนี้กูเตียหอยที่กูลาเลยจะนอนยี่นาตัวเลยอันนี้เรามาจะนอนสักตุยจิ้ม ตัดโดนเล่นเล่นก่อนเลยบ้าจังเลยทีละตะเก็บสปีชีแต่ยาหอมเนี่ยลูกตาโกเลยตะเก็บสปีชีที่เนาะอ้าวกูว่าอะไรบ่มีกับตะเก็บลองเป็นเป็นตุสีอะไรพันยากาตะเก็บจับเงี้ยจีลองดูลานจนเราสักตุยตุยจีลานเบียร์ลานตีบุเลย ทำไมแต่ยาโหราโหราอินเดียนกกระปั้นโดนเลยเราจะทำอะไรก็ได้ทำอะไรแต่เจ้าสาวเอาลุงมันลุยใหญ่แล้วเจ้าสาวแต่ยาโหราตุยโยกับเจ้าเลยอะไรตัดเส้นเดียวจะต้องยัดสีมาโชว์อะไรอะไรจ้าเราจะต้องสีมาตัวเป็นตาเช็ดตัวเลยอะไรเจ้าเสียชีวิตจะต้องยันลีซ่าเลยชิดเลยชิดเลย ตู้มาตีไปแม่จะนอนตีเลยฮาเลลูยาฮาเลลูยาตะเกียบพระเจ้าชุนของเนี่ยไปดีกันเลยเขมยานี่จะนอนฮะแต่โมชิตตัวตัวเล็กเลยฮาเลลูยาเลขันตละเลขันตละเขาเรียกจอดาโกเลยอาจารย์ดูริสเจ้าเราจะคุยลงกับไปตั้งส
苏诺嘞，阿得为人受受嘞，白主席为你落来。今夜也为你哈，社交啦，得苦弄得淡薄子嘞，为你吃嘞。咱们哪里为你个？好嘞，导演，给你真想把你吃得多久？社交啦，得苦弄，你干嘛嘛？心里哎呀，阿弄得今夜哈淡薄不喜多的。阿弥陀佛。그 미라가 좀 붙여봐. 그 미안하다. 무시도 도체 되는 겨봐. 할렐루야. 할렐루야. 답시리네. 그 미안하다. 쳐라. 자리 모으라. 저 오키네. 무라이가 쳐라. 마 요인지네. 저 묘는미로. 할렐루야. 할렐루야. 알아. 저 今天超级的时候你知道不骗吧那时候今天超级的哈利路亚朋友们请多读啊不要信嘛超多拉多读的这些奥秘多读的这些把这些考虑到这些哈利路亚考虑到这些奥秘多读的这些考虑到这些不是多读的这些的卡罗啊 Sunday School เสียมาเดียวกับเกลียดอยู่สาดิเบเนเสียลูกกับฮันจิสเซ่ชอบเทกาตะเทตาเนี่ยลาซารัสจอมตะเทตาให้มันชาตาจุยวะไปเอาไว้สักกองกองในนี้เนี่ยเปียวเปียวชื่นๆนี่ดิดาเมพะยาอุมติอูลอกะมาตะเกะเปียวพี่ลงมาตะเนจาเตยตัวเลยตุเตยตัวเลยคําอเปกเยกูยับตัวเลยลาซารัสลาซารุจา เอ็มดันเสียบิดออกมาไอ้ตะเทตายะสะเปยปอมมาจ่าเลยสนุสะปอกนี่กูก้าวบิดออกมาตัวขันนะกูปอมมาแล้วอนาฤปอกบิดออกมาตะเทตายะเปยตาอุชาเนี่ยชิบบิดออกมาตะเกสีเยจุกขะเนี่ยไอ้ลาซรุอะเตชินเนี่ยตะเนจ่ารอกูเตยตั้วบิดออกก้าวกินไหนงานยกตั้วบิดออกอาบราเมจีวะเนี่ยมายกตั้วเลยก้าวกินไหนงานยกตั้วเลยจ่อชินแกตาเราตะมีดอก เขมยาร์มาตะเทตาพิชิตนะลาซารุพิชิตนะมิงเกลีตะจุกกะเสียมาลาซารุยอกจ้าเลยก็เสียมาจนอนตะเทตาโจจ้าเลยเขมยาร์มาลุจินะเสียมาก็เมโรอนอกมาถ่ายเตตะยอกกะยอกจ้าเลยยอกท่าละเสียมาจนอนโลกะ ตะชินเลยเฉยมาอธิษฐานขึ้นไปแล้วตีตัวในคําลาซารุขึ้นเลยฮาเลลูยาฮาเลลูยาอะนะทีนี้เราจะมีตัวเลยอธิษฐานขึ้นเลยตีตัวในคําก้าวขึ้นในงานยกจมตามก้าวไปในที่โลกมาจวยวะช้ําตาโกก้าวสาผู้ใหญ่ข่าวได้ก็ยืนเชยเราขึ้นเลยฮาเลลูยาผมอยากจะเล่นเข้าไปก่อนที่มาแล้วฮาเลลูยา ฮาเลลูยาฮาเลลูยาข่าวได้ก็ก่อนตะโคกะโคหมดตะผู้ไปหาเลยงาก็อัตเตเปยุงตามกะจวยวะต้องอัตเตกูเปยหมดงาล่ะเลยเท่านั้นก็ไม่เปยหมดล่ะครับที่โลกอัตเตชินเนี่ยเฉยมาเปยเนี่ยจวยวะผู้ช้ําตาผู้ก้าวซาผู้ข่าวได้ก็จั่วล่ะครับพี่ฮาเลลูยาฮาเลลูยา พระยาศิษย์ก็ลูกขอได้ขายืนลงได้คํามาเสียดุขะอยากผู้ยืนเฉยเราบ่รู้เนาะข่าวได้ก็อติขันธ์ก็ทุกข์สิ้นแล้วจบแล้วไงเอ็งกูตั้วบ่รู้เนาะข่าวได้ก็อติขันธ์ก็แก่ติชินยะจงตามกะไปเนี่ยจวยวะต่อตะตะโลกมาได้ก้าวซ้ําเนี่ยตีตั้วได้คํามาได้ก้าวกินในงานยอกเลยฮาเลลูยา สุลัดด้วยญาณสอนเนี่ยพระญาติชี้เหมี่ยวจึงขันผู้ใหญ่ข่าวได้ก็จะมาได้กูยืนเชื่อครับพี่ฮาเลลูยาฮาเลลูยาพระญาติจะเป็นกองเนี่ยมาฮาเลลูยาเจ้าบอกกูเป็นนักการเมืองหุบเดี๋ยวปุ๊บพี่เราเจ้าหุบเดี๋ยวสิ่งเหล่านี้จะมาเนี่ยพระญาติชี้ผมสิ กระเป๋าเงินข้าวที่เนี่ยสนิทเท่มาพยาชินก็อาบรามก็ขอเฮ้ยอาบราฮัม
ကျွန်တော်ကြီးများတော်မယ်။
ခင်ဗျာအနာရောဂါညစ်ချင်ခံစားသွားမယ်ခင်ဗျာချင်းအောင်ချင်းကနေလွတ်မြောက်ချင်ခံစားသွားမယ်အဲ့ဒီကောင်းခြင်းမင်္ဂလာကိုခင်ဗျာပေါ်မှာတက်ရောက်ပါပါဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့နှလုံးသားကိုကြည်တော်ဘုရားရှင်ကခင်ဗျာရဲ့နှလုံးသားကိုကြည်နေတယ်ခင်ဗျာဒီကိုလာကလေးကဘုရားရှင်ကကောင်းခြင်းပေးဖို့ကျင့်စေနေပြီဟာလေလုယာဟာလေလုယာ ချင်းနေကြတယ်ဟာလေလုယာရှင်မကုခန်ကြီးငါနေနဲ့ဆက်ငါးကနေ၃၄ကြီးကြီးအခါမှာကျွန်တော်တော်တော်လေးပဲပြောမယ်ဆက်နဲ့လုံးလုံးသွေးသွန်တဲ့အမျိုးသမီးလုံးဝမျောလိချစ်မရှိတော့တဲ့ဘယ်သူမှကမတနာနိုင်တော့တဲ့ဘယ်သူမှကဂယုမဆိုင်နိုင်တော့တဲ့ဘယ်သူမှကမချိနိုင်တော့တဲ့မိမတယောက်ရှိတယ်ပြောမ စနေနဲ့လုံးလုံးတွေးတော့နေသူ့မှာပြောလို့လိချက်မရှိဘူးမျောလင့်ချက်ပါမှမရှိပါဘူးအဲ့ဒီအချိန်မှာခေါင်းလေးတော်နဲ့လူတွေအများကြီးလာနေတော့တူတည်နေအဲ့ဒီအချိန်မှာသူကစဉ်းစားရင်ငါအဲ့ဒီခေါင်းလေးတော်ရဲ့ဝတ်လုံတော်ကိုသွားတုတ်မယ်ဆိုတော့ငါကျမ်းပါမယ်ဆိုပြီးတော့တကယ်ယုံကြည်ချက်ကယုံကြည်ခြင်းနဲ့အိမ်ကနေသူထလာပြီးတော့မှထွက်လာတယ်ဟာလေလုယာ ကောင်းခြင်းမင်္ဂလာတော့အိမ်ကြီးနဲ့မရဘူးဟုတ်တယ်နော်ထွက်လာဖို့တော့လို့တယ်နော်အိမ်ကနေအိမ်ရကနေထလာတယ်ပြီးတော့မှထွက်လာတယ်ခေါင်းလေးတော်ဘယ်မှာရှိလဲဆိုတာလိုက်တာခေါင်းလေးတော်ကိုသွားတို့ဖို့ဆိုတာမလွယ်ဘူးဘာဖြစ်လို့လဲလူအများကြီးကခေါင်းလေးတော်ရဲ့နောက်ကိုလိုက်တာဖြစ်တယ်အာလူအုပ်ကြီးအဲ့ဒီလူအုပ်ကြီးထဲမှာခေါင်းလေးတော်ကိုသွားတို့ချိဖို့ဆိုတော့ဘလို့မလွယ်ဘူး သူကြမ်းမကြီးကလည်းကောင်းတာမဟုတ်ဘူးအားလည်းရှိတာမဟုတ်ဘူးကျွန်တော်တို့လိုအားရအားရစားနေတာလည်းမဟုတ်ဘူးသူနော်တဏီကိုတွေးသွနေတာနော်စနေနေ့လုံးလုံးတွေးသွနေတာအားမရှိတာမဲအဲ့ဒီဂျာရီကနေခေါင်းလေးတော်ကဘယ်လိုလုပ်ထိနိုင်လဲခေါင်းလေးတော်ကဘယ်လိုလုပ်ငါတွေးနိုင်လဲဆိုစူးစားပြီးတော့မှသူထွက်လာတယ်ဟာလေလုယာဟာလေလုယာသူထွက်လာပြီးတော့မှလူတော်တယ်လူကြားတယ်မှတော်ဝင် ပြီးတော့မှတပည့်ကြီးနဲ့ခေါင်းလေးတော်နာကိုချစ်ကပ်လာတယ်အနာရောက်တဲ့အခါမှာလူတော်တဲ့ကျွန်တော်ထင်တယ်လူတွေကဖြစ်နေတယ်နော်လူတွေကဖြစ်နေတယ်ဆိုတော့သူကအောက်ထဲမှာလူတွေရဲ့ခြေထောက်ကြားထဲမှာဝင်လာပါပဲလူတွေခြေထောက်ကြားထဲမှာဝင်လာတော့ခေါင်းလေးတော်ရဲ့ဝတ်လုံတော်မူဖို့ပင်မကြိမ်တော့လဲပဲလူတွေရဲ့ခြေထောက်နဲ့နေချင်းပြတဲ့ခြေထောက်ခံရမယ်နော်အများကြီးနေစတဲ့ပြန်ခံရလိမ့်မယ်ဒုက
아, 남의 일이 납치 도와라. 할렐루야. 할렐루야. 우체체체, 아나, 요가, 니게, 저도 감사하게. 할렐루야. 내가 유럽 자신 아마 심하여. 할렐루야. 할렐루야. 그냥 나 롯다리 배양신 거 도와, 또 치마. 존 나 롯다리 배양신 거 도와, 부부여. 배양신 거 세일로 주면에 수동여. 배양신 거 세일로 주면에 스카토여. 배양신에 딱 보러 저러러 보면 되어라든지. 할렐루야. 할렐루야. 아니 지금 막 파울을 너가 나오게 하려네. 헤이! 나하고 그도 치더래. 어? 더 배려하니까. 꼬로, 기랑 룸이하래요. 기랑 룸, 어우, 지네 막 떼어내, 떼어, 돈이 있잖아. 별로 저러러 뛰면 해. 마호구, 마호구. 나 태가니, 더 고쳐 또하래. 할렐루야. 이번에 가을을 놓고 꼬이네, 가마. 가을을 놓에 뜨고 촛다나, 이렇게 용지치네, 날롱다네. 전화로 가야지 놓고 꼬이 몰로 왔대. 할렐루야! 할렐루야! 이번에 날롱다네, 뜨게 날롱다네, 가야지 놓고 꼬이 하면서 너 가야지만에 뜨고 놓아라. 할렐루야! 할렐루야! 아니, 뜨고 바로 캠야만 놓았대. 아이가를 알로 찌송세에 죄와에 뜨고 아우민체 뜨고 심합시다. 할렐루야! 할렐루야! 에라네. 저놈은 뭐 띠구나구로. 나 태가니 뜨고 트와리 녹여래 가마. 아우가니 쩍쩍네. 아니, 맹글리가 꼬로! 아, 좀 와봐. 좀 와봐. 나더니 매의 영지 지혜가 매의 나여가 냉세. 할렐루야! 내가 누구를 위해서 나무라 치마요.
ဒီကနေ့ကျွန်တော်တို့ဖယားရှင်ခေါင်းရောင်ကြည့်တဲ့တာသမီတို့ရအောင်မြင်ဖို့ရတောင်းကြည့်ပေးဖို့ရအစင်တဲ့ကျွန်တော်တို့ဥဆောင်ကြုံနေတော့ဖယားရှင်ဖြစ်ပါလေ။ဟာလေလုယာ။ဟာလေလုယာ။တချိန်လုံးကမြန်မာပြည်မှာမောင်နှမနေရောက်ရှိပါလေ။သူတို့မမိပါမရှိတော့ ငယ်ငယ်ကလေးကမိဘနဲ့ပါကဆုံးသွားတယ်။သူ့အဖိုးနဲ့ဘွားကသူတို့နှစ်ယောက်ကိုပြူးစောက်ရှောက်တယ်။ကြီးလာတယ်။သူ့အမကစက်သုံးနဲ့အငယ်က7နှစ်နှစ်ယောက်ကြီးပြင်းလာတယ်။စက်သုံးနဲ့ရောက်တဲ့အခါမှာသူ့အမကသူတို့တော်တော်လေးစင်းရဲတဲ့ကြောင်ချမ်းမကြီးဒါချီချာပြီးတော့မှတေဖို့အချီချစ်သွားတယ်။တေဖို့ဖြစ်သွားတယ်။ အဲ့ဒီချိန်မှာဆေးရုံရောက်သွားပြီးတော့မှဆေးရုံမှာဆရာဝန်ကြီးကပြောတယ်ဒီသမီးကိုကျွန်တော်တို့ခွဲစေကူတာရမယ်မခွဲလို့မရတော့သူခွဲဖို့သူ့မှာတွေးအားမရှိတဲ့ကြောင့်တွေးလို့ရတယ်တွေးရှာပါလို့ပြောတယ်ဒါနဲ့သူတို့လည်းဆွေမျိုးမရှိတဲ့ကြားထဲကနေအဲ့ဒီကလေးလေးကတွေးရှာတော့လည်းပဲတည်တဲ့အတိုင်းပဲဘသူမှကသူတို့ကိုတွေးမပေးဘူး ဒါနဲ့နောက်ဆုံးသွေးမသွေးတဲ့အခါမှာသွေးမရတဲ့အခါမှာသူ့မောင်လေးဖြစ်တဲ့အသက်70နဲ့71အရွယ်လောက်ရှိတဲ့ပေါင်လေးရဲ့သွေးကိုစမ်းကြည့်တဲ့အခါမှာသူတို့ရဲ့သွေးကတမျိုးနဲ့ဖြစ်တယ်။အဲ့ဒါနဲ့ဆရာဝန်ကမေးတယ်။ဒါမင်းရဲ့သွေးကိုမင်းအမအတွက်ပေးမလားဆိုတော့ဟာကျွန်တော်ပေးပါမယ်ဆိုတော့အဲ့ဒီကလေးလေးရဲ့သွေးကိုဆရာဝန်ကထုတ်လိုက်တယ်။ထုတ်ပြီးတော့တပလင်းထုတ်တယ်။ ပြီးတော့မှသူ့အမထဲမှာတွင်လိုက်တယ်။တွင်ပြီးတော့မှသူ့အမကအော်ပရေရှင်လုပ်လိုက်တယ်။အဲ့ဒီချိန်မှာကောင်းလေးလေးကကလေးလေးကမေးတယ်ဆရာအခုကျွန်တော်ဘယ်လောက်အသက်ရှင်ရအောင်ပါလဲ။မေးတော့ဆရာဝန်ကြီးကရည်တယ်။ဒီကလေးအားလိုက်တာနော်လို့ထင်ပါပဲသူစိတ်ထဲမှာရည်တယ်။အဲ့ဒါနဲ့ ပြန်စစ်သားတော့ဆံဝင်ချင်းနှလုံးသားတိုးထီသွားတယ်ဟာမဟုတ်သေးဘူးဒီကလေးကသူ့အထဲကနေတွေးချောက်လိုက်တာနဲ့သူချက်ချင်းတည်တယ်လို့သူယုံကြည်နေတာနော်အဲ့ဒီကလေးကသူ့အထဲမှာတွေးကပလီလောက်ထုတ်လိုက်သူတည်ပါမယ်ဆိုတာသူတည်ရဲ့သားနဲ့သူ့အထဲမှာရှိတဲ့တွေးကိုသူ့အမကပေးတာလားပေးတာပါလားဆိုတော့သူနှလုံးသားကိုပြန်တည်လာတဲ့အခါအာမဟုတ်မဟုတ်တာတာမင်းမသိဘူး ပြောတဲ့အခါဒါဆိုရင်ဆရာကျွန်တော်ဘယ်လောက်လောက်တရှိရမှာလဲအာမဟုတ်နဲ့ပါတမင်းအသက်100တရှိတယ်သူအားပေးလိုက်တာဗောဆရာဝန်ကအားပေးလိုက်တာမင်းဘာမှစိတ်နဲ့မကြမ်းမကြောက်နဲ့အားမငင်နဲ့မင်းအသက်100တရှိမယ်လို့ပြောတယ်ဗောဟုတ်ပြီဆရာကြီးဟုတ်ပြီကျွန်တော်အထဲမှာရှိတဲ့တွေးထပ်ပြီးတော့ထုတ်ပါတဲ့ထပ်ပြီးတော့ထုတ်ပါကျွန်တော်အထဲမှာရှိတဲ့တွေးထပ်ပြီးတော့ထုတ်ပါကျွန်တော်လောကမှာအသက်100
ငါးဆယ်ငါးဆယ်ဆိုတဲ့တရှိမယ်ကျွန်တော်အထဲကနေတွေးထုတ်ပါပြောရတဲ့အခါမှာဆယ်ဝန်ကျက်တဲ့လုံးသားတော်တော်ထိတော့သူမျက်ရည်ကျတော့တယ်။အော်ဒီကလေးလေးကသူ့အမကိုဘယ်လောက်ချစ်တယ်။ဟုတ်ပါတယ်ချစ်တော်နေကိုမောင်မတော်ဒီကနေ့ခေါင်းနဲ့တော်ယေရှုဖခင်ကကျွန်တော်တို့ကိုချစ်တာကသူ့အသက်ကိုပေးပြီးတော့မှချစ်တာဖြစ်တယ်။ဟာလေလုယာဟာလေလုယာ ကျွန်တော်တို့ထောက်လာတရားကိုကျွန်တော်တို့ကောင်းစားဖို့ကျွန်တော်တို့ကိုစီးပွားဖို့ရန်ဟောင်းမိတ်တော်ကသူ့ကိုယ်တိုင်အသက်ပေးပြီးတော့မှလေဝါးကားနေမှာတည်ခံပြီးတော့ကျွန်တော်တို့ကိုရွေးရွေးတော့ပြီးတော့ကယ်တင်သွားတာဖြစ်တယ်။ဟာလေလုယာဟာလေလုယာဒီကနေ့ထိုခရစ်တော်ခင်ဗျားကိုချစ်ဖယားရှင်ကခင်ဗျားကိုချစ်ခင်ဗျားကိုချစ်ခင်ဗျားကိုချစ်ပြောပါကိုပင်ကတော့ပြောပါ ယေရှုကခင်ဗျားကိုချစ်တယ်နော်လို့ပြောပါ။ဟာလေလုယာ။ဟာလေလုယာ။ခေါင်းတော်ကခင်ဗျားကိုချစ်တယ်။တလောတော်ကအိန္ဒိယနိုင်ငံမှာမိုးကြီးကျယ်သွားတယ်။တံတားတွေကျွာတယ်အုံလုံးပြက်ပြီးတော့မှလူအများကြီးအဲ့ဒီရေထဲမှာတင်သွားတယ်။လုံခဲ့တဲ့ငလာတော်တုန်းက။အဲ့မှာအိန္ဒိယဆွေးရမှာဘယ်လိုလုပ်ရမလဲဆိုမသိတော့ဘူး။
다음에 ဒီကနေ့ခေါ်ရတော့တက်တဲ့ကျွန်တော်တို့အတွက်လမ်းခင်းပေးပါတယ်ဒါကခြောက်လာတက်တဲ့ဖြစ်တယ်ဟာလေလုယာဟာလေလုယာဒါကတော့ခရီးပါလာကြီးခေါ်ရတော့ကျွန်တော်တို့ချစ်တယ်စင်စားပါဒီကနေ့ထုတ်ခေါ်ရတော့မြတ်တာမြတ်တာဘုရားရဲ့ပြန်ဆောင်စစ်ပြီးတော့တကယ်နှလုံးသားနဲ့ဘုရားကိုချစ်ကြရအောင်အယောက်စီတို့ဘုရားရှင်ကောင်းချီးပေးပါစေ